မ္မမိတ်ဆွေဤကိုမောင်မတို့ဒီတစ်ပတ်မှာလည်းလက်တွေ့ဘာသာပေါင်းစုံခွင့်ရဲ့မတူခွဲခြားခြင်းများကိုဝမ်းမြောက်စွာကြိုဆိုကြရင်ကျွန်တော်တို့ရဲ့ဘုံတူညီသောလူသားဖြစ်ခြင်းကိုဘယ်လိုရှာဖွေနိုင်ကြမလဲဆက်လက်ပြီးတော့ပြေလာကြရအောင်ကျွန်တော်တို့အထက်ကတယောက်ကဗုဒ္ဓဘာသာ၌ဘုရားနဲ့အထွေအကြုံကိုရတယ်နောက်တစ်ယောက်ကခရစ်ယာန်ဘာသာ၌ဘုရားနဲ့အထွေအကြုံကိုရတယ်နောက်တစ်ယောက်ကအစ္စလမ်ဘာသာနောက်တစ်ယောက်ကဂျူးဘာသာနောက်တစ်ယောက်ကတောထဲမှာလမ်းလျှောက်ရင်းနဲ့တဘာဝတရား၌ဘုရားနဲ့အထွေအကြုံကိုရတယ်အဲ့ဒီမှာတယောက်နဲ့တယောက်ငင်းခုန်မှုတွေစဖြစ်လာဘယ်သူမှန်တာလဲဘယ်သူလမ်းစဉ်ကမှန်တယ်ဆိုတာအပေါ်မှာငင်းခုန်ကြရင်းကနေကိုင်းကနာခွဲခြားခြင်းခွဲခြားဆက်ဆံခြင်းအမုန်းတရားအကြမ်းဖက်ခြင်းနဲ့စစ်ပွဲတွေတောင်မှဖြစ်လာဒီကနေ့အထိလဲဆက်ပြီးတော့ဖြစ်နေစေဖြစ်ပါတယ်အခုပြောနေတဲ့အချိန်မှာတော့မှဖြစ်နေတယ်သူများရဲ့ဘာသာတရားကိုဝေဖန်ဖြစ်တည်ခြင်းမပြုပါနဲ့လို့စိတ်ထဲကနေပြောနေရင်တောင်မှအခြားလူတွေကိုဝေဖန်ဖြစ်တည်ရတာအရန်ကိုကျင်သာရနေတာကြောင့်ကျားလူရဲ့အမြင်ကိုလက်ခံတယ်လို့ကျွန်တော်တို့ကယုံကြည်နေတယ်ဆိုရင်တော့ကိုကအကျော်ကြီးနဲ့လက်ခံပေးနေတတ်ကြတယ်။ကောင်းပြီလေ။ဒါကမင်းယုံကြည်ဖို့လိုအပ်တဲ့အရာဆိုရင်လည်းဆက်လက်ပြီးတော့ယုံကြည်နေလိုက်ပါ။အခွင့်ပြုပေးတဲ့အတွက်ကြီးစူးတင်ရမလို့။တီးခတ်နိုင်စိတ်ပျောက်ဆုံးအောင်ကျွန်တော်တို့တွေကိုလူ့တိုင်းဝိုင်းကလေ့ကျင့်ပေးထားတယ်။ပုံသွင်းပေးထားတယ်။ဘာကြောင့်အဲ့လိုလုပ်ဖို့လိုတာလဲ။လွယ်ကူတဲ့အဖြေတော့မရှိပါဘူးတကယ်တမ်းကအဖြေတွေအများကြီးရှိနေတာဖြစ်တယ်ကျွန်တော်တို့ရဲ့ဘာသာတရားဘဝတွေပေါ်မှာတိုက်ရိုက်ဆက်ရောက်မှုရှိနေတဲ့အဖြေအနည်းငယ်လေ့လာကြည့်ကြရအောင်ဝေဖန်စီရင်ဆုံးဖြတ်ခြင်းမှာတခြားအလားတူသင်ပြန်တွေရှိနေပြီမြန်ကျွန်တော်တို့ရဲ့စီရင်ဆုံးဖြတ်ခြင်းနဲ့စိတ်ထားအပေါ်အလေးပေးပြီးတော့လေ့လာကြည့်ရအောင်တရားပေါ်တရားဝေဖန်ဆုံးဖြတ်ကြခြင်းနီးလန်းနေမကုံဆုံးနိုင်အောင်ရှိကြတာကိုတွေ့ရပါတယ်ကျွန်တော်တို့လေ့လာနေတဲ့အကြောင်းအရာနဲ့ပို့ပြီးတော့ပတ်သက်မဲ့ဝေဖန်ခြင်းနီးလန်းနှစ်ခုကိုပဲကြည့်ကြရအောင်တခြားလူတွေကိုဝေဖန်ဆုံးဖြတ်ခြင်းလုပ်ခြင်းနဲ့စိတ်ဘာကြောင့်ဖြစ်ရသလဲဆိုရင်အရေးကြီးတဲ့အချက်တစ်ချက်ကကျွန်တော်တို့ကိုယ်တိုင်ကကိုယ့်ကိုယ်ကိုမလုံခြုံခံစားနေကြရလို့ဖြစ်တယ်လူသားတွေဖြစ်ကိုကိုရံရဲ့တံပိုးကိုအတွင်းထဲမှာနှက်ဆိုင်စွာစိတ်ကနာမငြိမ်စွာနဲ့တန်တရားဖြစ်နေကြလို့ဖြစ်တယ်။သူများကိုဝေဖန်ဆုံးဖြတ်လိုက်တဲ့အခါကိုကပါဝါရှိလာတယ်။ကိုကတံပိုးရှိတယ်လို့ခံစားရခြင်းဖြစ်လာတယ်။ဒါကတယောပြုံးပြုံးဝမှာတော့မဟုတ်ဘူး။ဒါကအမှန်ဖြစ်တယ်။ကျွန်တော်တို့ထင်ထားတာထက်ပိုပြီးတော့ပြန့်နှံ့နေတယ်။ဒါကိုကျွန်တော်တို့နားလည်ဖို့လိုအပ်တယ်။ငါကအသုံးမကျတဲ့သူဖြစ်ကောင်းဖြစ်မယ်ဒါပေမဲ့ဖခင်ကငါ့ကိုချစ်တယ်ဖခင်ကငါ့ကိုချစ်တယ်မင်းကိုမချစ်ဘူးဆိုတဲ့အဆိုးရဲ့နောက်ွယ်ကစိတ်ထားမှာသူများကိုဝေဖန်ခြင်းဖြင့်ကိုယ်တန်ဖိုးခံစားရခြင်းစိတ်ကအရေးကြီးတဲ့အခန်းကဏ္ဍကနေပါဝင်နေတယ်ဒီအဆိုးကိုငါယုံကြည်တယ်ဆိုရင်ငါကအရေးပါတဲ့သူတယောက်ဖြစ်လာအောင်လုပ်ပေးတယ်ငါကိုတန်ဖိုးရှိတဲ့သူဖြစ်ခံစားရစေဝန်နေစရာကောင်းတာကဒီကနေမင်းကိုအမိုက်တစ်ခုလိုပြုမှုကိုအခွင့်အရေးရသွားစေတာဖြစ်တယ်။ကျွန်တော်တို့ရဲ့ဘာသာတရားယုံကြည်ရာတွေအတွက်အောက်ခြေအခြေခံကိုဖြစ်စေတဲ့အစိတ်ရှိတဲ့စန္ဒမူနာကိုကျွန်တော်တို့ဒီနှစ်ထောင်ပေါင်းများစွာခွင့်ပြုလာခဲ့ကြတယ်။ဒီစန္ဒမူနာကဘာကိုပြောနေတယ်လဲဆိုရင်မှန်တဲ့ဘာသာတရားလမ်းစဉ်တစ်ခုတည်းသာရှိတယ်။ဖရာကြောင့်မြင့်မြတ်တန်ရှင်းရာအကြောင်းမှန်တဲ့ယုံကြည်ရာတစ်ခုတည်းသာရှိတယ်ဆိုတာဖြစ်တယ်။ငါဘာသာတရားကသာမှန်ကန်တဲ့ယုံကြည်ရာဆိုတာကိုကျွန်တော်တို့ရဲ့အနောက်မှာထားခဲ့ဖို့ရွေလျားကြတဲ့အခါမှာငါဘာသာတရားကသာမှန်ကန်ရာယုံကြည်ချက်ကဖိနှိပ်ခံရသူတွေအတွက်ဘာသာရေးအသက်ကြီးအင်ကြီးဖြစ်နေနီလန်းအမြောက်အများတို့မှလှုပ်ဆောင်နေခဲ့တာကိုနားလည်ထားဖို့လိုအပ်ပါတယ်။တခြားဘာတွေပဲဖြစ်လာဖြစ်လာကျွန်တော်တို့ရဲ့ဘဝကဘလောက်ကြီးပဲဆိုးဝါးနေသည်ဖြစ်စေဘုရားကကျွန်တော်တို့တွေကိုစုပေးသနာပြီးတော့သူတို့ကိုပြစ်ဒဏ်စီရင်မှာကိုအခိုင်အမာယုံကြည်ထားလို့ရနိုင်တယ်။ဘာသာပေါင်းစုံကွန်ရက်ကိုပွေဖက်ဖို့ရန်ကတစ်ချိန်တည်းမှာကျွန်တော်တို့လူသားမိသားစုကြီးတစ်ခုလုံးအတွက်
တရားမြတ်ခြင်းကိုအမှန်တကယ်ပွိဖက်ခြင်းမရှိရင်မဖြစ်နိုင်ဘူးဆိုတာကိုကျွန်တော်တို့ဒီအခုချိန်ဆိုရင်ရှင်းလင်းစွာသိရှိနေသင့်ပြီဖြစ်ပါလေ။ဓမ္မမိတ်ဆွေညီကိုအရောက်စီတိုင်းကိုယ်ဤကျမ်းမာခြင်းစိတ်ဤဉာဏ်ခြင်းအစဉ်ရှိကြပါစေ။